အဖိုးတန်ကားတစ်စီးတည်းဝင်ထိုင်ကြည့်ဖို့လုပ်နေတဲ့အဖိုးတယောက်ကိုသူတို့ဟာလောင်းရခဲ့ကြပါရဲ့။ဘာရီဆက်လုပ်ခဲ့တလဲဆိုတာကိုကြည့်ကြည့်အောင်ပါ။ဒီအရာတွေအားလုံးကအကောင်းဆုံးနဲ့စိတ်အရှိဆုံးကားတွေကိုသာရောင်းချတဲ့ကားအယောင်ပြခန်းတစ်ခုမှဖြစ်ပျက်ခဲ့ပါရဲ့။ဒီပြခန်းထဲမှာအလုံးလုံးနေတဲ့ဝန်ထမ်းတွေကလည်းအဆင့်အတန်းမြင့်တဲ့ဈေးဝယ်သူတွေနဲ့ပဲဆက်ဆံရလေရှိပါရဲ့။အမှုပညာရှင်တွေ၊စီးပွားရေးသမားတွေ၊နိုင်ငံရေးသမားတွေလိုဈေးဝယ်သူတွေပဲဖြစ်ပါရဲ့။ဒီလိုအခြေအနေမဟုတ်တဲ့လူမျိုးကိုဆိုရင်တော့ဒီပြခန်းထဲမှာတွေ့ရတာကတော့တော်တော်ကလေးကိုရှာပါရဲ့။ဝင်ဝင်မကောင်းတဲ့လူတစ်ယောက်လာတဲ့အခါမှာတော့ဘယ်အယောင်ဝန်ထမ်းကမှသူတို့ရဲ့အနာကိုတွားပြီးကားတွေအကြောင်းကိုရှင်းပြမနေခဲ့ပါဘူး။သူဆိုင်တဲကနေထွက်သွားတဲ့အထိအယောင်ဝန်ထမ်းတွေကသူ့ကိုလေ့လူရှုထားကြပါရဲ့။ဒီလိုအခြေအနေကိုမြင်ရတာကဝမ်းနေဖို့ကောင်းပြီးရက်ဆက်ရကြလွန်ပါလေ။ဒါပေမဲ့ဒီနေ့မှာတော့ကားပြခန့်အယောင်ဝန်ထမ်းတွေအားလုံးဘယ်တော့မှမမိတ်နိုင်တော့တဲ့သင်ခန်းစာတစ်ခုကိုရလိုက်ကြပါလေ။ဒီအချက်လေးကအသင်ကိုလည်းဆင်ရှင်တက်အောင်သင်ပေးမှာမို့ဒီဗီဒီယိုကိုအဆုံးထိကြည့်ပြီးဖို့ဖိတ်ခေါ်လိုက်ပါလေ။အလုတ်ချိန်ဒီနေ့မှာတော့ဝန်ထမ်းတွေဟာဆုပ်ဆုပ်ပြက်ဝတ်ထားတဲ့အဖိုးတို့ရောပြခန့်တဲ့ဝင်လာတာကိုတွေ့လိုက်ကြပါလေ။သူ့အဝတ်စားတွေကဆုပ်ပြဲနေပြီးအပေါက်တွေတောင်ဖြစ်လို့နေပါလေ။မန်နေဂျာလက်ထောင်နဲ့တခြားသောရောင်းဝန်ထမ်းတွေကတယောက်ကိုတယောက်ကြည့်ပြီးတော့အံ့ဩနေကြရပါတယ်။ဒီလူကဘာကြောင့်ပြခန်းကိုရောက်လာရတာလဲ။အရောင်းဝန်ထမ်းတယောက်ကသူမတော်တဆရောက်လာမိတာဒါမှမဟုတ်ဘူပွားရိတ်တာနဲ့များမားပြီးတော့ရောက်လာတာဖြစ်နိုင်တယ်လို့ပြောနေပါတယ်။ဒီနေ့တော့ဒီအဖိုးကအယယာကိုဝေခွဲမရဖြစ်နေစေပါတယ်။အရောင်းဝန်ထမ်းတွေကဒီလူကြီးကိုဟာတာလုံနေကြပြီးတခြားသောငွေကြီးမပြည့်ဝတဲ့သူတွေလိုပဲကားစီးဝေကိုမြင်တဲ့အခါမှာပြခန်းထဲကနေပြန်ထွက်သွားလိမ့်မယ်လို့ထင်နေကြပါတယ်။ဒါပေမဲ့အဖိုးကတော့ပြခန်းထဲကနေထွက်မသွားခဲ့ပါဘူး။သူကဈေးအကြီးဆုံးကားတွေရှိရာနေရာကိုတွားနေပါလေ။ဘတူးကမှမထင်ထားတာတွေဖြစ်နေတဲ့အတွက်အားလုံးကတော့အံ့ဩတကြီးနဲ့အဖိုးကိုကြည့်နေကြပါလေ။ဝန်ထမ်းတယောက်ကသူ့နားကိုတွားပြီးကားပြပေးတင်ပေမဲ့လည်းဘတူးကမှအနားမကပ်ခဲ့ကြပါဘူး။ရုတ်တရက်အဖိုးကတကယ်ကိုတန်ဖိုးကြည့်တဲ့ကားတစီးကိုစစ်ကြည့်နေတာမြင်လိုက်ပါလေ။သူကကားတစ်ခါကိုမဖွင့်ကြည့်ခင်ကားကိုအကြကြီးစိုက်ကြည့်နေခဲ့ပါလေ။အဲ့ဒီအချိန်မှာဝန်ထမ်းတယောက်ကသူ့ကိုတားလိုက်ပါလေ။အဖိုးရဲ့အနာကိုအယောင်ဝန်ထမ်းတယောက်ကတ်လာပြီးတော့ဟေးဆရာကြီးအဖိုးကိုကားထဲဝင်ထိုင်ကြည့်ဖို့ခွင့်မပြုထားပါဘူး။ကျေးဇူးပြုပြီးတော့ဝေးဝေးမှနေပါလို့အကျေကြီးအော်ပြောလိုက်ပါလေ။အဖိုးကတော့ဒီကားကရောင်းဖို့ပြတာလေ။ကျွန်တော်စမ်းကြည့်လို့ရပါတယ်လို့ပြန်ပြေးလိုက်ပါလေ။ဟုတ်ပါတယ်။ဒါပေမဲ့ဒါဟာငွေကြေးလွန်ချမ်းသာတဲ့သူတွေသာဝယ်ဖို့စိတ်ဝင်စားတဲ့ကားဖြစ်ပါလေ။အဖိုးကတော့ဝယ်နိုင်မှာမှမဟုတ်တာလို့ပြန်ပြေးလိုက်ပါလေ။ကောင်းလေဒါဆိုရင်ကျွန်တော်ဝင်ကြည့်လို့မရဘူးပေါ့လေ။ကျွန်တော်ကနောက်နေတယ်လို့အဖိုးကထင်နေတာလားအဖိုးထိုင်လို့မရဘူးလို့ပြောနေတာပါဘီးကနေပဲကြည့်ပါကားရဲ့တံဖိုးကိုကြည့်ကြည့်လိုက်ပါဦးအိမ်မက်ထဲမှာဒါမှမဟုတ်အဖိုးရဲ့ပင်စင်နဲ့လေဒီကားကိုဝယ်နိုင်မှာမဟုတ်ဘူးလို့အယောင်ဝန်ထမ်းကပြောပါရယ်အဲ့ဒီအချိန်မှာမန်နေဂျာကရောက်လာခဲ့ပါရယ်အခြေအနေကိုပြေလည်သွားအောင်ညှိပေးမယ်လို့ထင်နေပေမဲ့မဟုတ်ခဲ့ပါဘူးလေးစားပါရယ်ဆရာဒီကနေထွက်သွားပေးပါနော်အဖိုးရဲ့အဝတ်အစားတွေကအဆုပ်ပြက်နေတဲ့အပြင်ကိုကနေထွက်နေတဲ့အနံ့တွေကလည်းလေကွင်းကကျွင်းနွားချံတွေထဲကနေရတဲ့အနံ့လိုပဲကျွန်တော်တို့ကားတွေရဲ့ထိုင်ခုံတွေအပေါ်မှာဒီအနံ့တွေမဆွဲသွားစေရှိမအောင်ကားအတစ်တီကရတဲ့အနံ့အတိုင်းပဲရောင်းရှင်တာပါအဖိုးထွက်လာတာပို့ပြီးတော့ကောင်းပါလေအဖိုးကိုစော်ကားတော့မဟုတ်ပါဘူးဒါပေမဲ့အဖိုးရမ်းအိုနေပါပြီအဖိုးအစအတစ်တီကိုဝယ်ပြီးတော့ရေချိုးလိုက်ပါနော်ရေမွေးလေးလေးသုံးပါလေမွေနိုင်တဲ့ကားကိုရှောက်ရှာမနေပါနဲ့လို့မန်နေဂျာကပြောလိုက်ပါလေဒါပေမဲ့ဆရာကျွန်တော်ရဲ့အနံ့ကမဆိုးပါဘူးကျွန်တော်ကျွတ်ကျွတ်နုံနေနေတာပါမတန့်ရှင်းတာမဟုတ်ပါဘူးလို့အဖိုးကပြန်ပြောပါလေအဖိုးရေအခုတော့ပြန်တင်ပါပြီအဖိုးနဲ့အချိန်တော်တော်ကလေးကုံတော့ပါပြီအဖိုးကဘာမှမဝယ်ပဲလာရောက်အားပေးသူတွေကိုကြောက်အောင်လုပ်နေတယ်လို့ပဲအဖိုးကြောင့်လူတွေဘယ်လိုဖြစ်နေကြတယ်လဲဆိုတာကိုကြည့်ကြည့်လိုက်ပါဦးအဖိုးကိုရမ်းမရှာရှင်ပဲအေးဆေးနေနေသူတွေကလည်းအပြင်ကိုထွက်သွားခိုင်းနေပါလေအဖိုးကရေတန်းတွေကိုကြားနေရပါလေလူတွေကသူ့ရဲ့ပုံစံနဲ့နှိမ့်ချတတ်မှုကိုလောင်ပြောင်နေကြပါလေမန်နေဂျာကလည်းထွက်သွားဖို့အော်ပြောနေပါလေ။ဒါကတကယ်ကိုအရှက်တကွဲအကျိုးနဲ့ဖြစ်စီပါလေ။အဖိုးဟာအော်တန်တွေနဲ့အတူအပြင်ကိုထွက်လာခဲ့ပါလေ။ဒီနည်းနဲ့ကားပြခန်းတက်ကနေထွက်လာပြီးသူ့ရဲ့မြို့ကိုပြန်ဖို့ကားမတိုင်စီကိုဖြည်းဖြည်းချင်းနဲ့ရှောက်လာခဲ့ပါလေ။အဲ့ဒီအချိန်မှာကားပြခန်းတက်ကအသွင်းရေးမှုမရဲ့အော်တန်ကိုအလုံးကစိတ်ဝင်စားသွားကြပြန်ပါလေ။ဒါကြီးကပါလေအဖိုးကြံခဲ့တဲ့နန်စုံနေတဲ့အမိုက်အိတ်ကြီးဖြစ်ပါလေ။တရရောက်ကဒါကြီးကိုဖိလိုက်စမ်းပါအခြေအနေအားလုံးကိုမျက်မြင်တွေ့လိုက်ရတဲ့ဝန်ထမ်းအတစ်ကအဲ့ဒီအိတ်အနားကိုလာပြီးတော့အိတ်ကိုကြည့်နေခဲ့ပါလေတကယ်တော့သူဟာအသက်ကြီးနေတာမှန်ပေမဲ့လည်းညစ်ပတ်နေတာတော့မဟုတ်ပါဘူးအိတ်ထဲမှာအရေးကြီးတာတွေပါနေနိုင်တယ်လို့တွေးပြီးတော့အဲ့ဒီဝန်ထမ်းကအဖိုးရဲ့နောက်ကိုပြေးပြီးတော့လိုက်သွားခဲ့ပါလေကန်ကောင်းချင်တော့အဖိုးကိုတူမီလိုက်ပါလေအဖိုးကခေါင်းဆိုင်ကျပြီးလမ်းလျှောက်နေခဲ့ပါလေအ
အယောင်စီတွေပြောတာမှန်နေတယ်လို့ပဲသူဟာတွေးနေခဲ့ပါတယ်။အဖိုးကအဆောက်အဦတစ်ခုရဲ့မန်ထဲမှာသူ့ကိုယ်သူပြန်လဲကြည့်နေမိပါတယ်။အဖိုးရဲ့အဝတ်အစားတွေကတန့်ရှင်းနေပြီမဲ့လဲစုပ်ပြတ်နေပါတယ်။အဖိုးကသူ့ကိုယ်သူကားဝယ်ဖို့ပိုက်ဆံအလုံးအလောက်မပါသွားဘူးလို့ထင်နေခဲ့ပါတယ်။အယယာကစေးတက်သွားတာပဲ။အစားအစာတွေလက်စည်ရေဓာတ်ငွေစေးဝါးအင်းနဲ့အတူကားစေးဝယ်ကလည်းတက်သွားတယ်လို့သူ့ကိုယ်သူပြောနေခဲ့ပါတယ်။အယောင်ပြခန့်ကအယောင်ဝန်ထမ်းတွေအားလုံးဟာကောင်းကောင်းမွန်မွန်ဝတ်စားထားကြတဲ့အတွက်ဖိုးအနေနဲ့ဒီပတ်ဝန်းကျင်မှာအဆင်မပြေဘူးစွာကိုသိနေပါရီဒီအတွေ့တွေကလူတစ်ယောက်ရဲ့အော်တန်ကြောင့်ရက်သွားခဲ့ရပါရီအဖိုးကြီးအိတ်ချန်ခဲ့တယ်စောင့်မအောင်လို့အော်တန်ကိုကြားလိုက်ရပါရီဒါကြောင့်သူဟာနောက်ကိုတစ်ချက်လဲကြည့်လိုက်ပြီးရှက်အင်ဂျင်နဲ့နှက်ကတိုင်ဝတ်ထားတဲ့ကောင်လေးတယောက်ကသူ့ကိုပြုံးပြနေတာကိုတွေ့လိုက်ရပါရီဒီကောင်လေးကလည်းကားအယောင်ပြခန့်တဲ့ကဝန်ထမ်းတွေနဲ့ဝတ်စုံအတူတူပဲစွာကိုအဖိုးကတန်းပြီးတော့တတိထားမိသွားပါရဲ့အဖိုးကအခြေအနေကိုနားလည်သွားပါရဲ့အိုးကျွန်တော်ရဲ့အိတ်ကျွန်တော်တော်တော်ကြောက်နေတာပဲကားရဲ့တန်ဖိုးကိုမြင်တော့ကျွန်တော်ဝမ်းနဲ့တွားခဲ့တာပါပက်ဆန်ကြီးကြံခဲ့တယ်ဆိုတာမသိလိုက်ဘူးလို့အဖိုးကပြောပါရဲ့ဆရာရဲ့အိတ်ကိုယူလိုက်ပါမိခဲ့တာများလားဟုတ်တယ်ကောင်လေးကျေးဇူးတင်ပါတယ်ဆိုပြီးဝမ်းနဲ့စွာပြန်ပြောလိုက်ပါရဲ့ဆရာကျွန်တော်တခုလောက်မေးပါရစေအဖိုးကပါကြောင်ပြခန့်ကိုလာခဲ့ရလေတကယ်ပဲကားဝယ်ချင်လို့လားလို့မေးလိုက်ပါရီဟုတ်ပါရဲ့ကားတစ်စီးဝယ်ဖို့လာခဲ့တာပါလို့ပြန်ပြောလိုက်ပါရီကောင်လေးကအဖိုးရဲ့စကားကိုနည်းနည်းတန်တရာရှိနေပေမဲ့ချမ်းသာကြွားသူတွေအဖိုးအစားကောင်းကောင်းမွတ်တာမျိုးလည်းရှိတာကိုသူတွေးမိလိုက်ပါရီအဖိုးကလည်းဒီလိုလူတွေထဲကတယောက်ဖြစ်နေနိုင်ပါရီဒီမေခွန်းမေးမိတဲ့အတွက်တောင်းပန်ပါရီနော်နားလည်ပေးမယ်လို့လည်းမျောလင်းပါရီဆိုပြီးပြောလိုက်ပါရီအဖိုးကတကခုပြန်ပြောချင်ပေမဲ့ဝန်ထမ်းကောင်လေးကတော့စကားကိုဖြတ်ပြောလိုက်ပါရီကျွန်တော်ရဲ့လုပ်ဖို့ကိုင်ဖက်တွေကအဝတ်အစားပေါ်မှာအရန်ကိုအာယုံစိုက်ထားတာအဖိုးတွေ့မှာပါပထမဦးဆုံးအချိန်တွေ့ဆုံရင်ကအရေးကြီးရဲ့လေအဝတ်အစားကိုကြည့်ပြီးတော့ကားတကယ်လာဝယ်ရလားတက်တက်အချိန်လာဖြုံးနေတာလားဆိုတာကိုဆုံးဖြတ်ကြပါလေအဖိုးလည်းနားလည်ပါပါဒီလူမှုအဖွဲ့အစည်းတွေကဒီလိုပဲလေဒီမှာကျွန်တော်အလုပ်ဝင်တာမကြသေးပါမယ်လေခွဲခြားဆက်ဆံမှုတွေအများကြီးရှိနေတာကိုတော့သိနေပါတယ်ကျွန်တော်တကခုဝင်ပြောချင်ပေမဲ့မန်နေဂျာကိုဆန့်ကျင်ပြီးမပြောရဘူးလေကျွန်တော်ကအလုပ်လိုအပ်နေသူဖြစ်တာကြောင့်အလုပ်ထိခိုက်သွားလို့မဖြစ်ပါဘူးအဖိုးကိုအချက်တကွဲဖြစ်အောင်ဆက်ဆံခဲ့ကြတဲ့အတွက်ကျွန်တော်တောင်းပန်ပါတယ်ကျွန်တော်လည်းကားတစ်စီးကိုဝယ်ရှင်နေခဲ့တာပါကျွန်တော်ကအဝေးမှာနေနေရလေဘတ်စကားစီးဖို့အတွက်တောင်း30ကီလိုမီတာလောက်လမ်းလျှောက်ရပါတယ်ဒီအလုပ်ကရတဲ့ပိုက်ဆံကကျွန်တော်ရဲ့ကျောင်းစီအတွက်အထောက်အပံ့ဖြစ်ပြီးတကယ်လိုအပ်နေတဲ့ကားဝယ်ဖို့လည်းစုနိုင်ပါတယ်လို့ပြောပါတယ်အဖိုးကတော့ပြုံးပြီးတော့ရှင်းပြပါတယ်မစိုးရိမ်ပါနဲ့ကောင်းလေးအဖိုးကတန်းကြွတထေးမဟုတ်ပါဘူးတော်သူတောင်တာတယောက်ပါပဲအဖိုးရဲ့စနီးနဲ့အတူတူနေ့တွေတော်တော်ကြာကားဝယ်ဖို့ပိုက်ဆံစုခဲ့လေအိတ်လေးပြန်ယူလာပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကွာတကယ်တော့စုထားသမျှပိုက်ဆံတွေကဒီအိတ်ထဲမှာပါဆိုပြီးအဖိုးကပြောလိုက်ပါတယ်တကယ်လားဆရာဒါကအဖိုးရဲ့ငွေတွေပဲကားစည်းဝေးတက်နေတာကိုအခုသိလိုက်ပါပြီမင်းရဲ့လုပ်ဖို့ကိုင်ဖက်တွေပြောတာမှန်ပါတယ်အဖိုးမကားဝယ်ဖို့ပိုက်ဆံကမလုံလောက်သေးဘူးဝန်ထမ်းကောင်လေးကတော့အဖိုးရဲ့စကားတွေကိုတဘောကြပြီးစိတ်ကူးခဲ့သမျှပြည်လာတဲ့အတွက်ဂုဏ်ယူနေပါတယ်သူတို့နှစ်ဦးကအပြန်အလှန်မျက်ဝေပြောဆိုကြပေမဲ့အဖိုးဟာကားမဝင်နိုင်လိုက်တဲ့အတွက်စိတ်မကောင်းဖြစ်နေမိပါရဲ့။ဒါပေမဲ့ဝန်ထမ်းကောင်လေးမှာစိတ်ကူးတစ်ခုရခဲ့ပါရဲ့။ဆရာတစ်ချက်လောက်ကြည့်ကြည့်ပါ။ကျွန်တော်အဖိုးကိုကူညီနိုင်မယ်ထင်ပါရဲ့။ဈေးရှုတဲ့တခြားကားအမျိုးအစားတွေရှိသေးတာကြောင့်အဖိုးရဲ့ငွေနဲ့တတ်နိုင်တဲ့ကားကိုရှာတွေ့မှာပါ။ဒါပေမဲ့အဖိုးရဲ့စနီးဖြစ်သူကတခြားကားတွေဝယ်ဖို့စိတ်ကူးမရှိတာကြောင့်ပြခန့်မှာကြီးခဲ့တဲ့ကားလေးကိုပဲလိုချင်တာပါ။ကားစီးလျှော့ရောင်းဖို့ရှိပေမဲ့ရက်အနည်းငယ်တော့လိုပါသေးတယ်။အဖိုးကိုကတိတော်မှပေးနိုင်သေးဘူးမဟုတ်သေးဘူးကောင်လေးအဖိုးတို့မှအချင်းကလည်းတိတ်မရှိတော့ဘူးလွန်ခဲ့တဲ့ရက်အနည်းငယ်ကအဲ့ဒီကားလေးမောင်းသွားတော့ကိုအဖိုးတို့စနီးမောင်းနှံမြင်လိုက်ကြတယ်အဖိုးရဲ့စနီးအဲ့ဒီကားလေးကိုတဘောကျသွားတာပါစနီးရဲ့အိမ်မက်ကတော့ခီးသွားရှင်တာပါအဖိုးစီမှာပိုက်ဆံပြေးတဲ့အခါအဲ့ဒီကားလေးကိုပြန်လာဝေပါမယ်ဘွားရဲ့အချိုးအမျက်လေးဝေကိုတော့ခန်းစားသွားရမယ်လေဒါပေမဲ့အဖိုးရဲ့စနီးမှာကင်ဆာရောဂါရှိနေတာကိုအဖိုးသိလိုက်ရပါတယ်သူမမှာကားကိုစောင့်ဖို့အချိန်ကလည်းတိတ်ပြီးတော့မကြံတော့ဘူးလေ။နနစ်တောင်ယောဂါကိုကုသလိုက်ရပြီးကားဝေဖို့အရင်ကစူတာတဲ့ပိုက်ဆံတွေဟာစေးဖို့ပြစ်သွားခဲ့ပါရဲ့။အခုတော့ကုထုံးဝေကလည်းအကျိုးမဖြစ်တော့ဘဲနဲ့ဘဝမှာနေရဖို့အချိန်ကလည်းတိတ်ပြီးတော့မရှိတော့ပါဘူး။ဒါကြောင့်နောက်ဆုံးအနေနဲ့သူမကိုအံ့အားသင့်အောင်လှုပ်ရှင်ခဲ့တာပါ။အဖိုးကလေထဲမှာအလုပ်ကိုပိုးလုပ်ခဲ့ပြီးတရိစံတချို့ကိုတော့ရောင်းခဲ့ပါရဲ့။ဝန်ထမ်းကောင်လေးကလည်းအဖိုးရဲ့စကားကိုနားထောင်ပြီးတော့ဘာပြောရမယ်မှန်းတော့မတိတော့ပါဘူး။စိတ်ကူးတဲ့ကကားလေးကိုဝယ်ဖို့ပိုက်ဆံဘလောက်လိုနေတယ်လဲဆိုပြီးကောင်လေးကသိရှင်နေခဲ့ပါတယ်။တကယ်တော့လိုနေတဲ့ပမာဏကနည်းနည်းလေးပဲဖြစ်ပါတယ်။ဒါကြောင့်ကောင်လေးကအဖိုးရဲ့အိမ်လေးစာကိုတောင်းခဲ့ပါတယ်။ကောင်လေးကမျောလင်းချက်ကိုလက်မလွတ်ပဲအမြန်ဆုံးပိုက်ဆံနဲ့အတူလာလည်နိုင်ဖို့အဖြေရှာမယ်လို့ပြောပါတယ်။
နောက်ရမှာတော့ကောင်းလီဟာအဖိုးပေးခဲ့တဲ့လိပ်စာအတိုင်းတွားခဲ့ပြီးတော့အိမ်တစ်ခါကိုခေါ်လိုက်ပါတယ်အဖိုးတယောက်တည်းကပဲသူ့ကိုထွက်ပြီးတော့နှုတ်ဆက်ခဲ့ပါတယ်အဖိုးကသူ့ရဲ့အိမ်ထဲကိုဝင်ခိုင်းပြီးကော်ဖီတိုက်ပါတယ်ကောင်းလီကအဖိုးရဲ့အိမ်ထဲမှာရှောက်ပတ်ကြည့်နေပွင့်နေတဲ့တံခါးတစ်ခုကိုတွေ့လိုက်ပါတယ်အဲ့ဒီအခန်းထဲကဂရင်ပေါ်မှာအမျိုးသမီးကြီးတဦးလဲနေပြီးတော့သူမရဲ့ဘေးမှာလည်းဆေးဝေးအများကြီးရှိနေခဲ့ပါတယ်သူမကဖြော့တော့နေပါတယ်ကောင်လေးကတော့ကြည့်ပြီးတော့အံ့ဩနေပါလေအဖိုးကဒါဟာသူ့ရဲ့စနေဖြစ်ပြီးသူမအခုအိတ်နေတာပါလို့ပြောပါလေသူတို့နှုတ်ဟာစကားထိုင်ပြောကြပါလေအဖိုးကစနေတဲ့ဘဝရဲ့အကြောင်းကိုအများကြီးပြောပြီးတော့ကောင်းတဲ့အရာတွေကြီးပဲပြောနေခဲ့ပါလေဒီလိုအခြေအနေမျိုးကိုကြော်ဖြတ်ဖို့အတွက်ဘလောက်နာကျင်ခက်ခဲတယ်လဲဆိုတာကိုအဖိုးကပြောပြပါလေအဖိုးကစနေတဲ့အကြောင်းကိုချစ်မေတ္တာအပြည့်နဲ့ပြောပြနေတာကိုတွေ့ပြီးဝန်ထမ်းကောင်လေးကတော့အံ့ဩနေမိပါလေကောင်လေးကပြန်ရတော့မှဖြစ်တဲ့အတွက်အကတ်ထဲကစာအိတ်လေးကိုထုတ်ပြီးကျွန်တော်ရှာခဲ့တဲ့အဖြေပဲလို့ပြုံးပြီးတော့ပြောပါရယ်ဒါကကားကိုဝယ်ဖို့လုံလောက်ပါတယ်လို့ပြောပြီးပြန်ဖို့ပြင်နေပါရယ်အဖိုးကသူ့ပေးတဲ့ငွေကိုချက်ချင်းငင်းပေမဲ့ကောင်လေးကတော့သူ့ကူညီတယ်ဆိုတာဘယ်သူကမှမပြောဖို့ပြောနေပါရယ်လက်ခံလိုက်ပါအချစ်အဆုံးလူတယောက်ကိုအံ့ဩအောင်လုပ်ဖို့အခက်အခဲဖြစ်နေတဲ့အတူအတွက်လက်ဆောင်ပဲဖြစ်ပါရယ်ကျွန်တော်ထက်အဖိုးကပို့ပြီးလွတ်တယ်လေးလို့ပြောပါရယ်အဖိုးကတော့ကျေးဇူးတင်တဲ့မျက်လုံးဝင်နဲ့ကောင်လေးကိုကြည့်နေခဲ့ပါရယ်နေရကြပြီးရဲ့နောက်မှာတော့အဖိုးဟာကားအယောင်ခမ်းမကိုပြန်သွားခဲ့ပါရီဒီချိန်မှာတော့ကြက်တည်းရှိပြီးရှေးကပုံစံဝတ်စုံကိုဝတ်ဆင်သွားပါရီသူကလည်းတခြားသောဝဲသူတွေနဲ့နှီးသူဖြစ်နေပါရီဝန်ထမ်းတွေကသူ့ကိုချက်ချင်းမမတ်မိပေမဲ့ခဏအကြာမှာတော့မတ်မိသွားကြပါရီသူတို့ကအဖိုးကိုဝင်ခွင့်မပြုချင်ပေမဲ့လည်းတခြားသောဝဲသူတွေလည်းရှိနေပြီးတော့ပြိပခတွေဖြစ်တဲ့အတွက်ကမ္ပဏီရဲ့နာမည်ကိုထိခိုက်နေတာကြောင့်မလုပ်ရဲခဲ့ပါဘူးအဖိုးကသူ့ရဲ့ပိုက်ဆံအိတ်ကိုကင်ပြီးပြခန်းထဲဝင်လာပြီးတော့အရင်ရက်ကကြည့်ခဲ့တဲ့ကားစီကိုပဲတွားနေခဲ့ပါရီအယောင်ဝန်ထမ်းတယောက်ကတခြားသူရဲ့မလာခင်အဖိုးစီကိုပြေးလာပါရီအဲ့ဒီဝန်ထမ်းကအဖိုးကိုကူညီခဲ့တဲ့ကောင်းလေးပဲဖြစ်ပါရီအခုကားဝယ်ဖို့လာခဲ့တာပါပိုက်ဆံအလုံးလောက်ရှိနေပြီလို့အဖိုးကအားလုံးကြအောင်ပြောလိုက်ပါရီဝန်ထမ်းကောင်းလေးကအံ့ဩဖို့ကောင်းတဲ့ကားနဲ့ပတ်သက်ပြီးကိုယ်ထည့်ပိုင်းဆိုင်ရာနီးပညာပိုင်းဆိုင်ရာအသေးစိတ်အချက်အလက်ကိုရှင်းပြခဲ့ပါရီကျန်တဲ့ဝန်ထမ်းတွေကတော့အံ့ဩပြီးကြည်နေကြပါလေမိနစ်ပေါင်းများစွာကြာပြီးရဲ့နောက်မှာတော့အဖိုးဟာကားထဲမှာထိုင်လိုက်တဲ့အခါမှာတော့အားလုံးကကြည်နေကြပြီးမန်နေဂျာကပါအနားကိုလာရှင်နေခဲ့ပါလေအဖိုးကအိတ်ထဲမှာရှိတဲ့ပိုက်ဆံတွေကိုထုတ်လိုက်တဲ့အခါမှာတော့ဝန်ထမ်းတွေအားလုံးကလည်းကောင်းမွန်တဲ့ဝဲသူကိုရောင်းခွင့်ရခဲ့တဲ့အယောင်ဝန်ထမ်းလေးကိုမနာလိုဖြစ်နေကြပါလေအဖိုးကိုကူညီခဲ့တဲ့အန်တိုနီရိုကအိမ်ကိုကားအတင်မောင်းပြီးပြန်သွားတဲ့အဖိုးကိုကြည့်ပြီးအလွန်ကိုဝမ်းသာနေခဲ့ပါလေအဖိုးရဲ့စနီးကအိမ်ကနေစောင့်နေပါလေအဖိုးဟာအဖွားကိုအပြင်ထွက်ကြည့်ဖို့ခေါ်ခဲ့ပြီးအိမ်ရှိမှာကားအတက်တစီကိုဒုမတွေးလိုက်ရပါလေမင်းအနေနဲ့ဒီကားကိုဘယ်ကရတာတလဲလို့အဖွားဟာအတင်းမေးနေခဲ့ပါလေအဖိုးကလည်းကားထဲကနေထွက်လာပြီးစိတ်မပူပါနဲ့ဒါဟာတရားဝင်ကားပါလို့ပြောလိုက်ပါလေသူတို့စနီးမနန်ကညအချိန်ထိကားနဲ့လျှောက်သွားကြပြီးသူတို့ရဲ့အကောင်းဆုံးအိမ်မက်တွေကိုဖြည့်ဆည်းနိုင်ခဲ့ပါလေသူတို့နှုတ်ဟာဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်တန်းကြပြီးတော့နောက်ရက်တွေမှာလည်းဒီလိုပဲဆက်နေကြပါလေနေရအစ်တွေကိုလည်းနှစ်ဦးအတူတူတွားခဲ့ကြပါရယ်အဖွားကတော့ကြံနေတဲ့ရက်တွေကိုအိယာထဲမှာပဲကုံဆုံးရပါတော့တယ်ဒါပေမဲ့အဖွားရဲ့အမျက်နာကအမြဲပြုံးနေပြီးခင်ပွန်းဖြစ်တဲ့သူကကြံရှိနေတဲ့ဘဝအချိန်တွေကိုနောင်တမရှိပဲပျော်နေနိုင်ဖို့အယယာကိုပြုလုပ်ပေးပါရယ်သူတို့နှစ်ဦးကပျော်ရွှင်ရီမောရင်းနဲ့ဘဝအနီကုံချုပ်ချင်အထိအတူနေခဲ့ကြပါရယ်အဖိုးဟာကားပြခန်းကိုနောက်တစ်ချိန်ထပ်ပြီးတော့တွားခဲ့ပါရယ်ဒီတစ်ချိန်မှာတော့ပိုက်ဆံအိတ်ကြီးပါမတော်ပါဘူးထူဆန်းတဲ့အရာကတော့အားလုံးကသူ့ကိုကောင်းကောင်းမွန်မွန်ဆက်ဆံကြပါရယ်ဝန်ထမ်းတိုင်းကသူ့ကိုအာယုံစိုက်ပေးပြီးပြုံးပြနေပေမဲ့အဖိုးကတော့ဝမ်းနဲ့နေပုံပဲပြနေပါလေသူ့အပြုတ်အမူရဲ့အကြောင်းရင်းကိုအန်တိုနီယိုပဲနားလည်နေပါလေအဖိုးကအန်တိုနီယိုအနားကိုလာပြီးလက်ထဲကိုကားတော့ထည့်ပေးပြီးတော့ကြည်ကွဲနေတဲ့အတန်နဲ့ဒီကားကိုမင်းယူလိုက်ပါကောင်လေးအခုမင်းကအဖိုးထက်ပိုပြီးတော့လွယ်နေပြီလို့ပြောလိုက်ပါလေအန်တိုနီယိုကလည်းမျက်ရည်မကျအောင်ထိန်းထားပြီးတော့ဘာပြန်ဖြေရမှန်းတော့မသိဖြစ်နေခဲ့ပါလေအဖိုးကတော့ငိုခဲ့ပြီးကောင်လေးကသူ့ကိုဖက်လိုက်ပါလေနောက်ဆုံးမှာတော့ကောင်းလီဟာကားကိုသူ့ရဲ့နာမည်ပေါက်အစင်းတွင်းနိုင်ခဲ့ပါပြီ။သူကအဖိုးစီကိုတွားလေတက်ပြီးခွဲခွာသွားတဲ့စနီးကြောင့်ဝမ်းနေနေတဲ့အဖိုးကိုလည်းစိတ်သက်သာရာရအောင်စကားပြောပေးတတ်ပါရဲ့။ကောင်းမွန်တဲ့လူငယ်လေးအတွက်ဒီလိုအဖိုးတန်ကလက်ဆောင်ရတာကတန်တရားဝင်စရာမရှိပါဘူး။သူဟာချမ်းသာသူမဟုတ်ပေမဲ့စနီးတဲ့ကိုပြောစေချင်ခဲ့တဲ့ဒစိန်အဖိုးကိုစုထားသမျှငွေတွေပေးခဲ့ပါရဲ့။သူဒီလိုလှုပ်ပေးခဲ့တဲ့အတွက်နောင်တရမနေပါဘူး။အသက်ကြီးနေပြီဖြစ်တဲ့အဖိုးဆုံးတွဲကိုပျော်အောင်လုပ်ပေးနိုင်ခဲ့ပြီးအခုတခါမှာတော့ဒီအရာတွေအတွက်ဆုလက်ပြန်လဲခံစားနေရပါပြီ။ဒါပေမဲ့အခုအချိန်ထိခွဲခြားဆက်ဆံမှုတွေနဲ့အဝတ်အစားကိုကြည့်ပြီးတော့ဝေဖန်ဆုံးဖြတ်မှုတွေကိုမြင်ရတာကတော့စိတ်မကောင်းစရာပဲဖြစ်ပါလေ။ဒ
တခြားသူတွေရဲ့လိုအပ်ချက်ကိုနားထောင်ပေးပြီးတော့ကူညီပေးတဲ့သူတွေကအ ਨੇ အချင်းသာရှိပါတယ်။ဒီကဘာကြီးကဘယ်တော့မှမပြောင်းလဲတော့ပါဘူး။ဒီဆက်လက်လေးဟာတင့်အတွက်အကျိုးရှိစေလိမ့်မယ်လို့မျှော်လင့်မိပါတယ်။ဟုတ်ကဲ့ပါဒီကနေ့အတွက်ဆက်လက်လေးကဒီလောက်ပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။